ချိန်တွေရဲ့ပြောင်းကနေလည်းတင်တွေ့ပါဘူးနင်းကိုပဲမြဲတမ်းကယူသုံးပြီးတော့ချိန်သာမုံရများကိုလည်းခန္ဓာရည်တွေရှိခဲ့ပြီလေချစ်ရဆုံးတော့ချစ်သူလေးနင်နောက်ထပ်ကြောင်းနဲ့ကြည်နူးနေချိန်ငါခန္ဓာမှာတော့တောက်တီရမရတော့နွားတဲ့ကောင်လိုဖြစ်နေပြီပေါ့နင်မှတ်မိသေးလားနင်ပြောခဲ့တဲ့စကားများမောင်ကမှတော့ဆိုင်လည်းမဟုတ်ပဲ official ပြောက်ပါတယ်ဆိုပြီးငါကိုလေးလေးလဲဗျလူကိုပတ်သွားလေးထားနဲ့နင်ချွေးခဲ့တဲ့အကွက်လေးတွေရန်ကိုပဲသိမ့်တာတဲ့ဟာပိုးသားတဲ့ဒိတာကျန်တာတိတ်မသွားပဲရောက်ပါစေဟာနင်စီကိုကံကောင်းခြင်းတွေဖြစ်နေတာပဲမြင်နေခဲ့တာမထင်ပါနဲ့ကွာအတက်ကြီးလို့ကြောက်လို့တော့မကြည့်လေပါနဲ့ဟာသွားပါတော့ပြန်လာနဲ့တော့အေဂျင့်လန်းကပိတ်နေပြီမို့နောင်ကနောင်မရတာနင်နောက်မှသိတာတဲ့ချစ်သုံးလေးနေဟာငါတို့စုံနိုင်တဲ့ဘူးတာမယုံနိုင်တဲ့ဘူးဟာငါ့ရဲ့ခုလုံးကိုသုတ်တက်သွားအေးသက်သွားနဲ့ရေခဲရိုက်မိတော့တိုင်တွင်ရက်သက်သွားနဲ့နင်းကချေအမိုက်ကန်လေးကိုပြစ်သွားနင်းကိုမေးဖို့ဆိုတာလုံးဝမပြစ်နိုင်တာနင်းလို့ရကမလေးချသုံးမကြီးကတော့လိုက်မမီဘူးနင်းမိဘသဘောတူရဲ့အဲကောင်နဲ့အပြင်းတွေအတွက်ရုပ်ရှင်ရုံရဲ့အတွဲခုံမှာနန်းခဲ့တဲ့နှကမ်းပေါက်ကခုတော့ပဲသူ့စီမှာတိတ်တိတ်စီတက်သွားခြင်းလဲသွားလို့မရတဲ့ဇလန်းများဆိုရှိနေခဲ့ပြီးငါသိတယ်အကြောင်းများစွာနဲ့ကွဲနေတော့တဲကနင်းတို့မသိနိုင်တဲ့ကကားလေးရဲ့စီနေတယ်ပြောင်းခဲ့တာညောင်မန်းတန်းတန်းနေပြန်လာအောင်မဲ့မိုးလေဝသနင်ကတော့စားပြီးနားမဲ့ဝါပြီးမြူစားတယ်မသားမပတ်စံများသုံးနိုင်သူကိုနင်ကပဲရွေးချယ်သွားတယ်အဖာသေးများတဲ့ငါရဲ့ဘွားကိုနေလေမနစ်လို့အချင်းဆိုတဲ့အရာတစ်ခုကိုနင်ကပါနဲ့တိုင်းလာတာလေမနိုင်မပါနဲ့နင်ရဲ့ကောင်းတဲ့ဂုံးမွေကြီးနေမသားရင်တော့ငါကသူ့ဆက်ချစ်တော့တာလေဆိုတော့တောင်းကိုနေနဲ့သိပါပဲမြင်ပါပဲဗလာနဲ့ချစ်တော့ငါရဲ့ဘွားလည်းဘာလို့မဝင်လာရဲရတာလဲ